ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစုအားမြန်မာနိုင်ငံဘက်ကသို့ MNOU ဖွင့်လှစ်ခြင်းအတွက်အမတ်တရားစကားပြောကြားပေးပါရန်လေးစားစွာဖြင့်ဖိတ်ကြားအပ်ပါရခင်ဗျာ။အားလုံးမင်္ဂလာပါဒီနေ့မင်္ဂလာရှိတဲ့နေ့ပေါ့နော်ဒီနေ့9ရက်10လအောက်တိုဘာလ9ရက်နေ့2022မှာဒီ MNOU မြန်မာຫນွေဦးတက္ကသိုလ်ပေါ့နော်ကျွန်တော်တို့ဖွင့်ပွဲခန်းနာမှာခုလိုမျိုးစကားပြောခွင့်ရတဲ့အတွက်ဝမ်းသာပါတယ်အားလုံးကိုလေဒီနေ့အခမ်းအနားကိုတက်ရောက်လာတဲ့သူတွေဟောကျွန်တော်ဒီမှာနောက်တစ်ချိန်မှဒါဟာအားလုံးကိုလည်းသိအောင်ဖွင့်ချမယ်ဟာလည်းဖြစ်ပါပေါ့နော်ဆိုတော့ online လည်းပါနိုင်တဲ့ဟာမျိုးဆိုတော့အားလုံးသိနိုင်တဲ့ဟာမျိုးဖြစ်လာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့အဲ့ဒီဟာတွေ့လဲကျွန်တော်အားလုံးကိုကျေးဇူးတင်ကြောင်းနဲ့အားလုံးကိုယူကြောင်းနောက်ဒီနေ့ကနေပြီးတော့အသိမှတ်ပြုပါကြောင်းလည်းအရင်ဆုံးပြောကြားလိုပါတယ်ဆိုတော့ဒီနေ့တက်ရောက်လာတဲ့သူတွေပေါ့နော်ကျွန်တော်ဒီထဲမှာတော်တော်ဆုံဆုံညီညီတက်ရောက်တာတွေ့ရတယ် CRPH ကတက်နေတာလည်းတွေ့ရတယ် NUCC ကအဖွဲ့ဝင်အနေနဲ့တက်နေတာတွေ့ရတယ် NUG ကလည်းတက်တယ်ပေါ့နော်အားလုံးဒါပညာရေးဝန်ကြီးဌာနနောက်ကိုင်ရင်သားဒီပညာရေးအဖွဲ့အစည်းတွေပေါ့နော်နောက်တစ်ခုကတော့ဒီမှာကျွန်တော်လူဟင်ညာရဲ့ပူဇော်ပြုပြီးတော့ပညာရေးအဖွဲ့အစည်းတွေပေါ့နော်အဲ့ဒါတွေတက်နေတာလည်းတွေ့ရတယ်ပေါ့နော်နောက်ကျွန်တော်တို့organize လုပ်တဲ့သူတွေကောနောက်ဒီ MNOU သူတပြင်းတော့ MNOU မှာပါဝင်နေကြတယ်organize လုပ်တဲ့ MNOU ရဲ့ board အဖွဲ့တွေနောက်ဒီ MNOU ကဆရာဆရာမတွေကျောင်းသားကျောင်းသူတွေကျောင်းသားသမဂ္ဂဆရာသမဂ္ဂတွေရဲ့ကိုစားပြုတဲ့သူတွေလည်းတွေ့နေရတယ်ပေါ့နော်နောက်ကျောင်းသားတွေ ਨੇ ကျွန်တော်ထင်ပါတယ်ဒီဟာမိဘပြည်သူများကိုလည်းပဲအသိပေးရမယ့်ဟာကိစ္စတစ်ခုဖြစ်ဆိုတော့အဲ့ဒါတွေအားလုံးကိုခုလိုမျိုးဟိုပါဝင်တက်ရောက်ပေးနေတဲ့အတွက်ဒီလိုမျိုးဖွင့်ပွဲအခမ်းအနားမှာတက်ရောက်ပေးနေတဲ့အတွက်သူပဲကျေးဇူးတင်ပါတယ်ဒါဟာကျွန်တော်ထင်တယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ပညာရေးသမိုင်းမှာမှတ်တိုင်တစ်ခုစိုက်တဲ့နေ့တစ်နေ့လို့ပြောရင်ရမယ်လို့ကျွန်တော်ထင်တယ်ဒါဟာတော်တော်ကိုထူးခြားတဲ့မှတ်တိုင်တစ်ခုဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ဒါဟာတကယ်တမ်းတော့တရားကိုစူးစမ်းနေခဲ့တာကတော့ကြာပါပြီပြည်သူအစိုးရလက်ထက်ခနေကရောပိုဘက်ကဒါဆရာတွေဆရာမတွေ ਨੇ ပညာရေးဖွံ့ဖြိုးမှုအတွက်စဉ်းစားတဲ့နေရာမှာစဉ်းစားခဲ့တဲ့အစဉ်တစိုက်ဒါစီစဉ်ဆောင်ရွက်ခဲ့တဲ့အကောင်းထဲမှာအလုံးနေရရှိအကောင်းထဲမှာရှိနေခဲ့ကြတဲ့စီစဉ်တကူအကောင်းထဲပေါ်ရနေတနေ့လို့ပြောလို့ရပါတယ်ဆိုတော့အလုံးသိတဲ့အတိုင်းပဲအရင်ဆုံးတော့နိုင်ငံရေးအခြေခံကိုပြောရရင်တော့ကျွန်တော်တို့နိုင်ငံကကနာဖက်ဒရယ်နဲ့ဒီမိုကရေစီပေါ့နော်။သွားဖို့အတွက်အလုံးတန်ဋိဌံချထားပြီးတော့ပြက်ပြက်သားသားတန်ဋိဌံချထားပြီးသွားနေတဲ့နေ့တည်းသွားနေတဲ့အချိန်ခါဖြစ်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့တွေဒီဖက်ဒရယ်ဒီမိုကရေစီချက်တာထဲမှာလည်းကျွန်တော်တို့ပါတယ်ပေါ့နော်။ဒါကိုကျွန်တော်တို့အလုံးလည်းဒီဟာကိုယုံကြည်ကြတဲ့လွတ်လပ်စွာပညာသင်ကြားပိုင်ခွင့်ရှိရလူတိုင်းလူတိုင်းလွတ်လပ်စွာပညာသင်ကြားပိုင်ခွင့်ရှိရမယ်ဆိုတာကျွန်တော်တို့အားလုံးချက်တာထဲမှာလည်းပါပြီးသားကျွန်တော်နောင်လဲတာကိုဆွဲကင်ပြီးသွားမှာပဲဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီဟာရဲ့နောက်ဒါခုနကိုနှစ်တည့်ရောက်ပါသနာပါရတတ်ပညာတတ်မွေးပညာအစင်မြင့်ပညာကိုလွတ်လွတ်လပ်လပ်ရွေးချယ်ပိုင်ခွင့်ရှိရမယ်ဆိုတဲ့ယုံကြည်ချက်လည်းရှိတယ်ပေါ့နော်အဲ့ဒီလိုယုံကြည်တဲ့အပြင် Federal Democracy ပညာရေးကိုကိုယ်ပိုင်ပြထမ်းပိုင်ခွင့်နဲ့အညီအကောင့်တွေပေါ်ဖို့ဆိုတာတွေလည်းဒါတွေလည်းကျွန်တော်တို့အားလုံးသဘောတူထားပြီးသားတဲ့ဒီပတ်တာထဲမှာပါဝင်ပြီးသားပေါ့နော်ပါဝင်ပြီးသားဖြစ်တဲ့အပြင်နောက်ဒီအကြောင်းတွေကိုလည်းပဲပေါ့နော်တက္ကသိုလ်တွေအကြောင်းတွေခုလိုမျိုးအစင်းမြင့်ပညာအကြောင်းတွေကိုကိုယ်ပိုင်တည်ထောင်ပြထမ်းပိုင်ခွင့်ရှိတယ်ပေါ့နော်ဆိုတော့အဲ့ဒီလိုမျိုး autonomous ဖြစ်တဲ့ autonomy ရှိတဲ့ကျောင်းနေတည်ထောင်နိုင်နေဆိုတာနဲ့အညီကုတာပေါ်ပေါက်လာခြင်းဖြစ်တယ်ပေါ့နော်ဒီ MNOU ဟာတကယ်တမ်းတော့ဂျန်နက်တက္ကသိုလ်တွေလိုပဲပေါ့ဂျန်နက်တက္ကသိုလ်ကျွန်တော်တို့ခုဒီ
အဲကျွန်တော်တို့ຫນွေဥတော်လန့်ရေးရဲ့အစမှနဲ့ကကျွန်တော်တို့ဓာတ်တွေကိုတက္ကသိုလ်တွေကို autonomy ရှိအောင်စီစဉ်ထားတဲ့ autonomous university အနေနဲ့သတ်မှတ်ထားတယ်ပဲဒီ MNOU ဟာလည်းပဲတကယ်တော့ autonomous university အနေနဲ့ပေါ်ပေါက်လာတာမှာဖြစ်ပါတယ်ပေါ်ပေါက်နေတာဖြစ်ပါတယ်ပေါ့နော်အဲ့မဲ့ဒီအချိန်မှာဘာဖြစ်လို့ဒီဖွံ့ဖွဲအခမ်းအနားကိုဒါကြောင့်ခုနကကျွန်တော်ပြောခြင်းဖြစ်ပါတယ်ဝင်းကြီးစီခွင့်တောင်းစရာမလိုဘူးဒါဟာ MNOU ဆိုတဲ့တက္ကသိုလ်ဟာတကယ်တမ်းတော့ Autonomous University ဖြစ်တဲ့အတွက်တကယ်တမ်းဆိုရင်ပညာရေးဝင်းကြီးဌာနရဲ့အဲခုနကလိုဥဆောင်မှုတွေပါတယ်မလိုပါဘူးနောက်ကျရင်လည်းရှိမှာမဟုတ်ဘူးရှိလဲမရှိသင့်ဘူးလို့ကျွန်တော်မြင်ပါတယ်ကျွန်တော်ကတက္ကသိုလ်ရဲ့ဟိုပါမောက်ခါချုပ်ကနေကျွန်တော်လာတဲ့သူဖြစ်ပါတယ်တက္ကသိုလ်တွေရဲ့လွတ်လပ်ခွင့်ကိုကျွန်တော်တို့အရန်ကိုဟိုသတိထားတယ်သဘောကျရတယ်ဖြစ်စေခြင်းပါတယ်နိုင်ငံတကာမှာလို့ပေါ့နော်တက္ကသိုလ်တွေဟာတကယ်ကိုနိုင်ငံရေးနဲ့လုံးဝကိုပြင်ရှင်းပြီးတော့ဆိုတော့မပါဝင်မဲနဲ့အခုလိုမျိုးဟို centralized ဖြစ်တဲ့ now political တွေနဲ့ concern ဖြစ်တဲ့ဟာမျိုးဖြစ်စေခြင်းမူလွတ်လပ်တဲ့ကျွန်တော်တို့ပညာရေးနဲ့လွတ်လပ်တဲ့တက္ကသိုလ်တွေပဲဖြစ်စေခြင်းအဲကြောင့်လည်းပဲဒီ MNOU ကိုကျွန်တော်တို့အဲ့လိုပုံစံမျိုးဖြစ်အောင်ကျွန်တော်တို့ဟိုရေးဆွဲတည်ဆောက်ပြီးတော့စတင်ပြီးတော့အကောင့်ထဲပေါ်နေတာဖြစ်ပါတယ်ဒါပေမဲ့ဒီအချိန်မှာတော့ MNOU ဟာ MNOU အလုံးခုနလိုတည်ဆောက်သွားဖို့အတွက်အခက်အခဲရှိနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ NUG MOE ကလက်တွဲနေခြင်းပဲဖြစ်ပါတယ်ပူးဆောင်နေခြင်းမဟုတ်ဘူးကျွန်တော်တို့ခုလိုမျိုးခုန centralize လုပ်ထားပြီးတော့တက္ကသိုလ်ရဲ့ autonomy ကိုကျွန်တော်တို့ဝင်ရောက်နှောက်ယှက်မှာမဟုတ်ပါဘူးနောက်ဆက်ပေါ်လည်းမရှိဘူးနောက်ဆက်ပေးလို့လည်းမဖြစ်ပါဘူးပေးတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ပညာရေးကိုအကောင့်ထဲပေါ်လို့မရဘူးအဲကြောင့်ပညာရေးဟာလွတ်လပ်ခွင့်ရှိတဲ့ပညာရေးခုနကကိုယ်ပိုင်ပြဋ္ဌာန်းပိုင်ခွင့်ရှိတဲ့တက္ကသိုလ်အနေနဲ့သွားဖို့လိုပါတယ်သွားရမှာပဲဖြစ်ပါတယ်ဆိုတော့အဲဒီလိုပုံစံမျိုးနဲ့ကျွန်တော်တို့အကောင့်ထဲပေါ်နိုင်ငံတကာမှာရှိတဲ့အကြောင်းအရာတွေပေါ်တက္ကသိုလ်တွေလိုပဲပေါ့နော်အဲဒါဟာကိုကျွန်တော်တို့အစိုးရအနေနဲ့ဝင်ရောက်ပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဆိုတော့ပြောလို့တက္ကသိုလ်ရဲ့စီမံခန့်ခွဲပိုင်ခွင့်နေမှာနှောက်ယှက်ပေးတဲ့တက္ကသိုလ်မျိုးကျွန်တော်တို့မြန်မာနိုင်ငံမှာနှောင်းမကြည့်သေးကြပါဘူးချီလို့လည်းမဖြစ်ပါဘူးချီရင်လည်းကျွန်တော်တို့ပညာရေးကခုလိုပဲနိုင်ငံတကာမှာအဆင့်နှိမ့်နေဦးမှာဖြစ်ပါတယ်အဲ့ဒါမျိုးကိုကျွန်တော်တို့မဖြစ်ဖို့အတွက်လိုအပ်တယ်ဒါကြောင့်ဒီတက္ကသိုလ်မှာလည်းပဲဒါကျွန်တော်ပထမဦးဆုံးလည်းကျွန်တော်အဖွင့်ထဲမှာကျွန်တော်ကြည့်ပြောတော့ပါ MNOU the Autonomous University ဖြစ်ပါတယ်ဒါပေမဲ့ public ဆိုတော့ခနာလိုပြည်သူတွေအားလုံးနဲ့ဆိုင်တဲ့တက္ကသိုလ်ဖြစ်ပါတယ်နော် MNOU ဒီစောစောကပြောတဲ့အဲကိုပိုင်စီမံပြဋ္ဌာန်းပိုင်ခွင့်ရှိတဲ့တက္ကသိုလ်ဖြစ်ပါတယ် MOE နဲ့အခုလို NUG ပါဝင်နေရခြင်းဒီ MNOU ရဲ့ establishment အတွက်ပဲဖြစ်ပါတယ်စီမံခံခွဲဖို့အတွက်မဟုတ်ပါဘူး academic autonomy now financial autonomy ဒါတဖြည်းဖြည်းပိုရောက်သွားအောင်စီစဉ်ရမှာဖြစ်ပါတယ်administrative autonomy စီမံခန့်ခွဲမှုတွေနောက်ကြတော့ staffing autonomy တွေကအစ autonomous ဖြစ်တဲ့ university တခုအနေနဲ့တည်ဆောက်ပြီးတော့ကျွန်တော်တို့ sustainable ဖြစ်ပြီး now ကဘာတည်သွေးတည်မဲ့တက္ကသိုလ်တခုအဖြစ်ကျွန်တော်တို့ဒါကိုတည်ဆောက်အောင်မှာဖြစ်ပါတယ်ပေါ့နော်ဒါကတက္ကသိုလ်တွေရဲ့ဟို autonomy နဲ့သဘောတရားပါနောက်တစ်ခုကတော့ပညာရေးအရာလွတ်လပ်ခွင့်ရှိတဲ့အဲတက္ကသိုလ်တစ်ခုပဲဖြစ်ရမှာစောစော academic autonomy လွတ်လပ်ခွင့်ရှိတဲ့တက္ကသိုလ်တစ်ခုအနေနဲ့အဲတည်ရှိနေမှာဖြစ်သလိုနောက်ဒီထူးခြားချက်ကတော့ကျန်တဲ့တက္ကသိုလ်တွေထက်ပိုပြီးထူးခြားချက်က open ဖြစ်ဖို့လိုပါတယ်ကျွန်တော်အနေနဲ့တော့ဒါကြောင့်ဒီတက္ကသိုလ်နာမည်တော်မှပဲကျွန်တော်အနေနဲ့တော့ဒါကကျွန်တော်ဒီအစည်းအဝေးမှာ open ဆိုတဲ့စကားလုံးနဲ့ပတ်သက်တာလေးပါသေးခြင်းနဲ့နောက်ကြရင်တော့ဘယ်လိုများပါဖြစ်မလဲ open ဆိုတဲ့သဘောတရားဒီကျန်တဲ့တက္ကသိုလ်တွေလိုတက္ကသိုလ်ဝင်ခွင့်ကိုဟိုချုပ်ကင်ထားတဲ့အချက်အလက်တွေတတ်နိုင်တယ်မြတ်ဖြေလျှော့ထားတဲ့တက္ကသိုလ်ဖြစ်စေခြင်းပါတယ်တက္ကသိုလ်ဖြစ်စေခြင်းနောက်တစ်ခုကတော့ခုနကပြောလို့ပေါ့နော်ဒီဘယ်လိုမျိုးလူမှတက်ရမယ်ဆိုတာတော့မရှိတော့ပဲအသက်အရွယ်အရာရောခုနကလူရန်စားအမျိုးအစားဘာများပဲဖြစ်ဖြစ်နောက်ပြီးတော့ပညာအဆင့်တန်းအစားဖွင့်ထားတဲ့အမျိုးဖြစ်စေခြင်းအားလုံးသိပါလိမ့်မယ် Open University ရဲ့သဘောတရားအဲ့လိုဖြစ်ပါတယ်ဒါအဲ့လိုမျိုးဆိုရင်ဆိုတော့ပြောလို့ပဲသူတော်ရင်တော်သလောက်ပေါ့နော်ဥပမာဟိုခုနအရန်ကိုတော်နေတဲ့လူဒါဥပမာပြောပြတာပါကျွန်တော်ဒီထဲမှာဂျုံလုံးမလို့ပြောတာအရန်ကိုတော်နေတဲ့အကြောင်းသားတစ်ယောက်ကအသက်18နှစ်ပြည့်မှာတက္ကသိုလ်တက်ရမယ်ဆိုတဲ့ဟာမျိုးကိုကြော်လွှားနိုင်တဲ့တက္ကသိုလ်ဖြစ်ရင်ပိုကောင်းပါတယ်ဒါဟာ open university ရဲ့သဘောတရားဖြစ်ပါတယ်ဟာအသက်60ပြည့်လို့80ပြည့်လို့80ပြည့်လို့ကြောင်းမတက်ရဘူးလည်းမရှိသင့်ပါဘူးဆိုတဲ့ဟာမျိုးပေါ့နော်အဲ့လို open ဖြစ်ဖို့လိုတယ်လို့ခုနကပြောလို့ပဲစေတန်းအောင်မှတက္ကသိုလ်တက်ရမယ်ဆိုတာတော့ကြော်လွှားလို့ရတဲ့နည်းတွေရှိတယ်တက္ကသိုလ်ဖြစ်တယ်
ဘောင်းဆိုစေတန်းမဖြေနိုင်တဲ့စေတန်းပေါ့ဥပမာပြပြပါဘောနော်အဲခုနကလိုမဖြေနိုင်နဲ့မဖြေလို့မရတဲ့လူတွေရှိနေမယ်ဒါပေမဲ့ तू ကဒီဟာကိုတက်ကျင်နေဆိုရင်တက်နိုင်မယ်နီလန်မျိုး तू ဒါဒီပညာကိုသင်ကြားကျင်နေသင်ကြားလို့ရတဲ့နီလန်မျိုးကျွန်တော်ထားတဲ့အဲ့ဒီလိုမျိုးပြောတာ open ဆိုတာအဲ့ဒါ open ဖြစ်ဖို့လိုပါတယ်ပညာကိုအဲ့ဒါမှသာလေနိုင်ငံတကာမှာလည်းဒီလိုပဲတုတ်ကြတာအားလုံးသိတဲ့အတိုင်းပဲအားလုံးလည်းကြားဖို့မှာပါမြန်မာနိုင်ငံနေပြီးတော့အင်္ဂလန်ကိုရောက်သွားတယ်အဲ open university တက်ချင်တဲ့သူတွေနော်ခုနအိမ်ပေါ်လောက်သွားတဲ့လူတော် open university တက်လို့ရတယ်နော်တက်ပြီးတော့သူကအဲ့မှာဘွဲတွေရပြီးတော့ပညာရှင်ဖြစ်သွားတယ်ရှိတယ်ဆိုတာတွေကြားဖို့ပါလေအဲ့ဒီလောက်တရားကိုကျွန်တော်တို့ open ဖြစ်ဖို့အတွက်စဉ်းစားထားဖို့လိုပါတယ်ကျွန်တော်တို့ရဲ့အရင်တော့ရှိနေတဲ့ mindset တချို့ကိုကျွန်တော်တို့ပြုတ်ချထားဖို့လိုလိမ့်မယ်လို့ကျွန်တော်ထင်တယ်ပညာရေးလွတ်လပ်ခွင့်ဆိုတာအဲ့ဒါကိုဆုလိုခြင်းဖြစ်ပါတယ်လွတ်လွတ်လပ်လပ်ပညာသင်ခွင့်နဲ့ခံစားပိုင်ခွင့်သူသင်ယူပိုင်ခွင့်ရှိသင့်ပါတယ်အဲ့လိုမျိုးဖြစ်တဲ့အဲ open ဖွင့်ထားတဲ့တက္ကသိုလ်တို့ဖြစ်စီခြင်းပါတယ်ဖြစ်ဖို့ပေါ့နော်ယူမှန်းတင်နေပေါ့နော်ယူမှန်းထားတာကိုလည်းကျွန်တော်တွေ့ပါဆိုတော့ဒါကဟိုကျွန်တော်တို့ဒီတက္ကသိုလ်အဲ့ဒီကိုသွားနေတယ်ဆိုတဲ့အကြောင်းပြောတာပါဒါပေမဲ့အခုချိန်မှာတော့ခက်ခဲရှိတာပေါ့နော်ကျွန်တော်တို့ကအားလုံးကဒီတဲမှာအခုဖွင့်ပြီးပါဝင်ပေးနေတဲ့ဆရာတွေဆရာမတွေရောပူဆောင်တဲ့သူတွေရောအဲအကြောင်းသားတွေရောမိဘတွေရောအားလုံးကတကယ်တမ်းကျတော့အခက်အခဲတွေကြားကနေတာပါဝင်နေကြတာအခုအဖွဲ့အစည်းတွေအကုန်လုံးဆိုလည်းဒီလိုနဲ့ပါဝင်နေကြတာဖြစ်ပါတယ်ကျွန်တော်တို့တွေရဲ့ခုနလုံခြုံရေး safety အသက်အန္တရာယ်ခုနလိုပေါ့နော်အဲ့ဒါတွေကအစခုနငွေကြေးအားလုံးအစအခက်အခဲဖြစ်နေတဲ့နေရေးထိုင်ရေးအစအခက်အခဲဖြစ်နေတဲ့အချိန်မှာ CDN ဆရာမတွေဆိုလည်းတစ်နှစ်နဲ့၈လ၉လရှိပြီဘာလစာမှမရပဲနဲ့ဒီဒေါ်လာရေးကိုအခုလိုမျိုးပါဝင်ပေးနေတယ်ဆိုတာအဘာပေါ်မှာမရှိပါဘူးအဲ့လောက်မရှိတဲ့အဲ့လိုလူမျိုးတွေနဲ့ဒီဒေါ်လာရေးကိုလုပ်နေကြတယ်ဒီတက္ကသိုလ်ကိုဖွင့်နေဆိုတာအလုံးလဲဒါအတိပဲဖြစ်ပါတယ်ဆိုတော့တရားကိုကျွန်တော်တို့ဟိုအတိမှတ်လဲပြုတယ်ခက်ခဲလဲရှိတယ်ဒီကြားထဲကနေလောက်တာဖြစ်တဲ့အတွက်တော့ကျွန်တော်တို့ခုနရည်မှန်းတဲ့ဟာတွေအကုန်လုံးကိုဒီနေ့အကောင့်ထဲပုံနိုင်မှုခက်ပါမယ်ဒါပေမဲ့တစ်ချိန်ချိန်မှာတော့ကျွန်တော်တို့ဒီတက္ကသိုလ်ဟာအဲ့လိုအကောင့်ထဲပေါ်မှုတွေနဲ့အတူတူတကယ်ကိုခုနလိုကဘာတီသေးတီမဲ့ထာဝရရှိမဲ့တက္ကသိုလ်တစ်ခုအနေနဲ့အဲဖြစ်သွားလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကတော့အဲကျွန်တော်တို့ဒီနေ့နိုင်ငံရေးမှာလည်းပဲကျွန်တော်တို့ကဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒေါ်လာရေးကိုမျက်နှာမူနေရတာဖြစ်တဲ့အတွက်စိုးစိုးကပြောလို့ပေါ့နော်လွတ်လပ်ခွင့်နေကိုလိုချင်တော့မရနိုင်တာကြီးရှိနိုင်ပါတယ်ဒါတော့ကျွန်တော်တို့တွေအချိန်နေအချိန်ခါရအဲကျွန်တော်တို့ဒါဟိုဆောင်ရကြရမှာဖြစ်တယ်ပေါ့နော်ဒါကြောင့်လည်းဟိုခုနတစ်ဖက်ကအဲကျွန်တော်တို့ရဲ့ပညာရေးလွတ်လပ်ခွင့်တွေကိုကျွန်တော်ရယူဖို့ရနိုင်တော့လို့ယူလို့လို့တစ်ဖက်ကလည်းဒေါ်လာရေးကိုမျက်နှာမှုတဲ့အတွက်ကျွန်တော်တို့စဉ်းစားမှာရှိတာပေါ့နော်ဆိုတော့အဲ့ဒါတွေကိုတော့ဒီအချိန်မှာတော့ balance လုပ်နေရတဲ့အချိန်တစ်ခုဖြစ်ပါတယ်အဲကြောင့်လည်းဒါကိုနားလည်ပေးဖို့လိုပါတယ်နားလည်ကြဖို့လိုတယ်ပေါ့နော်အဲဒီမှာဟိုကျွန်တော်တို့ပါဝင်နေကြတဲ့ဥမာပညာရက်ဆိုင်ရာဗုဒ္ဓ study တွေဆိုရင်လည်းပဲကျွန်တော်ဗုဒ္ဓ study တွေအားလုံးနဲ့တွေ့ခဲ့တယ်ဒီ MNOU ကိုဖွင့်လှစ်နိုင်ဖို့အတွက် MNOU ကိုအခုလိုမျိုးအကောင့်ထဲပို့နိုင်မှုအတွက် MNOU ကိုအခုလိုတော်လိုင်းရေးကာလမှာအဲပညာရေးအတွက်လိုအပ်နေတယ်ပေါ့နော်ဒီအချိန်မှာကြောင်းမျိုးမျိုးကြောင်းပြက်ပြားသွားတဲ့ဒီပညာရေးကိုပြန်အကောင့်ထဲပေါ်ဖို့နောက်ပညာရေးလိုအပ်နေတဲ့ပညာသင်ကြားမှုလိုအပ်နေတဲ့ပျောက်ဆုံးနေတဲ့ចောင်းသားတွေအတွက်စီစဉ်ပေးဖို့ဆိုတဲ့အချိန်မှာကျွန်တော်တို့ဒါဆိုတော့အခက်ခဲတွေကိုကြော်လွှားခဲ့ရတာပေါ့နော်အဲចောင်းသားသမဂ္ဂတွေចောင်းသားကိုယ်စားလှယ်တွေဆရာသမဂ္ဂတွေဆရာကိုယ်စားလှယ်တွေနော်ဟောက်ဒါနဲ့ပတ်သက်တဲ့ stakeholder အသီးသီးနဲ့ကျွန်တော်တို့တွေ့ခဲ့ရတဲ့အချိန်ကြီးဆွေးနွေးခဲ့ရတဲ့ဒါတောင်မှပဲမပြေလည်တာတွေရှိနိုင်ပါသေးတယ်ခက်ခဲတွေရှိနိုင်သေးတယ်ဒါတွေကိုကျွန်တော်တို့တဆင့်ပြီးတဆင့်ကျွန်တော်တို့အားလုံးလက်တွဲပြီးကြော်လွှားရမှာဖြစ်ပါတယ်နောက်ဖွဲ့စည်းအတီးအတီးနဲ့လည်းအခုလိုပဲပေါ့နော်အချိန်ချင်းဆွေးနွေးရတယ်နောက်ဗုဒ္ဓ study တွေဆိုလည်းအတူတူပါပဲဒီထဲမှာပါဝင်နေတဲ့ဗုဒ္ဓ study တွေဟာအလုံးဟာကျွန်တော်တို့တကယ်တော့ autonomy ရှိတယ်သူပညာရအလိုက်လွတ်လပ်ခွင့်ရှိတဲ့အဖွဲ့အစည်းတွေပဲဖြစ်ပါတယ်ဒါပေမဲ့လည်းဒီအချိန်မှာတော်လန်ရေးကိုမျက်နှာမူပြီးတော့ကျွန်တော်တို့ဒီပညာရေးအကောင့်တွေပုံမှုကိုလုပ်ကြတဲ့အချိန်မှာအဲတချို့နေရာတွေမှာအခက်အခဲတွေရှိနိုင်တယ်ပို့အတိုက်တွေရှိနိုင်တယ်ဒါတွေကိုလည်းကျွန်တော်တို့တွေခုနပြောသလိုပဲပေါ့နော်ဟိုဒေါ်လာရေးအတွက်နဲ့ဒီပညာရေးအတွက်ဘာပေးဆက်နိုင်မလဲဆိုတော့စဉ်းစားပြီးအစွမ်းကိုပေးဆက်ဖို့စဉ်းစားပြီးကျွန်တော်အလုပ်လုပ်ကြတဲ့လူတွေဖြစ်တဲ့ဒါကိုဒီအချိန်မှာအောင်မြင်မြင်လုပ်နိုင်ခြင်းဖြစ်တယ်ဆက်ပြီးတော့လည်းလက်တွဲပြီးလုပ်နိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ကျွန်တော်အနေနဲ့ပြောချင်တယ်ပေါ့နော်ဆိုတော့တော်တော်များများလည်းဒီဟာနဲ့ပတ်သက်ပြီးစီစဉ်ဆောင်ရွက်ပြီးဆက်ပြီးတော့လည်းကျွန်တော်တို့လိုအပ်တဲ့ဟာတွေကိုကျွန်တော်တို့ပညာရေးဝန်ကြီးဌာနအနေနဲ့တော့
အစွမ်းကိုလက်တွဲပြီးကျွန်တော်ဆိုလိုချင်တဲ့စကားလုံးဒီလက်တွဲပြီးလို့ပြောတာဖြစ်ပါတယ်ခူးဆောင်တာလည်းမဟုတ်ဘူးညွှန်ကြားတာလည်းမဟုတ်ပါဘူးအစွမ်းကိုလက်တွဲပြီးဒီ MNOU နဲ့ဆောင်ရွက်သွားပါမယ် MNOU ကျွန်တော်တက္ကသိုလ်တွေကိုကျွန်တော်ရဲ့ဒါဟိုရေခင်နေရပါတဘောတာဟာတက္ကသိုလ်များသည့်အစိုးရနဲ့လက်တွဲတဲ့ autonomous ဖြစ်တဲ့အဖွဲ့အစည်းတွေဖြစ်ပါတယ်အဲ့ဒီလောက်ထိအောင်ကျွန်တော်တို့တံပိုးထားပါတယ်ပညာရေးကိုလွတ်လပ်ခွင့်ကိုလည်းအဲ့လောက်ထိအောင်သတ်မှတ်ထားပါတယ်ဆိုတာကိုကျွန်တော်ပြောတဲ့အတွက်ဒါကိုလက်တွဲတယ်လို့ပြောခြင်းဖြစ်ပါတယ်လက်တွဲပြီးဆက်လက်ပြီးအကောင့်ထဲပေါ်ဆောင်ရွက်သွားပါမယ်နောက်ဒီနေ့ဒီရက်ကစပြီးဖွင့်လှစ်တဲ့ MNOU ကျွန်တော်ပြောခဲ့သလိုကဘာတည်စီရေးတည်ပါစေနော်နောက်ခဏပြောတဲ့ပညာရေးလွတ်လပ်ခွင့်ကိုလည်းပဲဆက်လက်ပြီးတော့ကင်ဆွဲပြီးလွတ်လပ်တဲ့ပွင့်လင်းတဲ့တက္ကသိုလ်တစ်ခုအနေနဲ့ပညာသင်ကြားလို့သောသူတိုင်းကိုပညာသင်ကြားပေးနိုင်တဲ့တက္ကသိုလ်ကြီးတစ်ခုဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်။ဟိုဒါကျွန်တော်ပြောဖို့တစ်ချက်နေခဲ့တဲ့ဟာကတော့တကယ်တော့ဒီအချိန်မှာ migrant တွေအရေးကြီးပါတယ်။ကျွန်တော်မြန်မာပြည်ကနေရွှေ့သွားတဲ့ချောင်းသားတွေခနာထိုင်းတို့မလေးရှားတို့ဆိုတော့ Bangladesh တို့နော်နောက်တကယ်တခြားတွေကိုရောက်သွားတဲ့သူတွေလည်းရှိပါတယ်။တချို့ဆိုအလုံးလုံးရင်းနဲ့ရောက်သွားတဲ့သူတွေသူတို့ရဲ့ပညာလက်လက်ပြီးတော့ပံ့ပိုးပေးနိုင်တဲ့သူတွေဖြစ်ဖို့လည်းလိုပါတယ်။အဲ့ဒီတက္ကသိုလ်ကတခြားတက္ကသိုလ်တွေလုတ်ပေးလို့မရတဲ့အလုပ်မျိုးကိုဒီတက္ကသိုလ်ကလုတ်ပေးနိုင်မှာဖြစ်ပါတယ်။ဥပမာအပြင်ကိုရီးယားကိုရောက်သွားတဲ့သူဟာဒီပညာကိုဆက်တင်နေသင်နိုင်လို့ရအောင်ဒီကနေလုတ်ပေးလို့ရတယ်။ဒါတွေပဲပေါ့နော်။တဲ့နေရာတွေပဲနေရာပဲရောက်တော့သာသင်ကြားလို့ရတဲ့အမျိုးဖြစ်အောင်လုတ်ပေးနိုင်တဲ့တက္ကသိုလ်အနေနဲ့ကာဝရပေါ့နော်ဆိုတော့မြန်မာပြည်သားတွေအပြင်နောက်တစ်ချိန်မှာတော့ကဘာမှာရှိနေတဲ့သူတွေကိုပညာပေးနိုင်တဲ့တက္ကသိုလ်ကြီးတခုဖြစ်ပါစေလို့ကျွန်တော်ဆုတောင်းရင်းနဲ့ညီကုန်းချုပ်ပါတယ်ရေတော့ပေါ့အာမီ